ဆိုလို့ရှိရင်ကျွန်တော်တို့ dandic မှာထုတ်လို့ရတဲ့ဒီ item တွေအကုန်လုံးကိုဒီမှာထုတ်လို့ရမယ်ပြီးတော့ဒီနှစ်ဆပုံမြန်မယ်ပေါ့နော် collaboration လုပ်စရာမလိုတာကျန်တာတွေအကုန်တူတူပဲ ecosystem တွေလည်းတူတူပဲပို့ပြီးတော့မြန်မယ်ပို့ပြီး quality ကောင်းမယ်ပေါ့နော်ဒီဟာပို့ပြီးတော့ premium ဖြစ်တဲ့ version ပေါ့ဒီပုံမှန် SLA printer တွေထက်3ဆမြန်တယ် DLP printer တွေနဲ့ဒီ printing speed ကတူလောက်သွားကြရပေါ့နော် super smooth surface finish ဖြစ်မယ်ပြီးသွားလို့ရှိရင် clinical user တွေအတွက်ကိုအသုံးပြုရအဆင်ပြေမဲ့ form တွေ function တွေနဲ့သူထုတ်လုပ်ပေးထားရပါတော့ auto collaboration လုပ်ထားပြီးသားဖြစ်တဲ့အတွက် user ကနေပြီးတော့ collaboration ထပ်လုပ်စရာမလိုတော့ဘူးပေါ့နော်ဒါတော့ဒီ ဆိုးမှာပါမယ်ကျွန်တော်တို့ဆိုးမှာပါမယ်ပေါ့ကျွန်တော်ဒါကြတော့ဆိုးရဲ့သူ့မှာဆိုရင်၃မျိုးရှိရ large and medium small ဆို size ၃မျိုးထုတ်ထားတယ်ပေါ့နော်အဲ့မှာဆိုလို့ရှိရင် print time တွေကတော့ဒီမှာမြင်ရတဲ့အတိုင်းပဲဒီသေးတဲ့ printer တွေမှာဆိုလို့ရှိရင်ဒီ printing time ပိုမြန်တာတွေရှိမယ်ပေါ့နော်တချို့ဟာဒီဥမာ denture base တွေပါဆိုလို့ရှိရင်တော့ဒီဟာထုတ်လို့မရတဲ့သဘောမျိုးဖြစ်မယ်ထင်တယ် minus ဆို yeah တချို့ပစ္စည်းတွေပေါ့နော်ဥမာ dental model တို့ surgical guide တို့အဲ့ဟာတွေကတော့ small မှာထုတ်လို့မရတာရှိမယ်ပေါ့နော်ဒီသူ့မှာထုတ်ထားတဲ့ model 3ခုရဲ့ကွာခြားချက်လေးဒါပြထားတဲ့ပုံပေါ့နော်ဒီမှာဆိုလို့ရှိရင်တော့ build platform size 3ခုရှိမယ်ပေါ့နော် small ရှိမယ်ဒီ medium ရှိမယ် large ရှိမယ်ဒီ build platform ဆိုတော့အထက်မှာဟိုအပေါ်အောက်ကိုကျလာတဲ့ဟာလေးပေါ့build platform အဲ့မှာဆိုလို့ရှိရင် small ကကျတော့ဒီသေးတဲ့အခါကျတော့တစ်ခါလေကြာရင် denture base တို့ပါလို့မျိုးလေတစ်စက်ထဲမှာထည့်အကြီးကြီးကြာရင်သူထုတ်ရတာမရတဲ့ဟာရှိမှာပေါ့နော်တစ်ခါလေကြာလို့ရှိရင်တော့ဒီ printing speed မှာလည်းအဲ့ build platform ပေါ်မူတည်ပြီးတော့ကွာသွားတာရှိမယ်နောက်တစ်ခုကကျတော့ဒီ small မှာဆိုလို့ရှိရင် full arch ကျွန်တော်ခုနပြောရတဲ့ denture လို့ full arch ပါတဲ့ဟာတွေထုတ်လို့ရတယ်ရှိမယ်ပေါ့နော်ပြီးတော့ speed ကလည်းဒီသေးဝ size သေးဝလေး speed ပိုမြန်လာမယ်ပေါ့ဒါလေးရှိမယ်ပေါ့နော်ဒီသူ့ရဲ့ဆိုရဲ့ big platform မြင်ရတဲ့အတိုင်းပဲပို့ပြီးတော့ဒါနာတယ်အကုန်လုံး black နဲ့လုပ်ထားတယ် screw ရစ feature လုပ်ထားတယ်ပေါ့နော်ဒါကြောင့်ဒီ user တွေသုံးတဲ့အခါမှာပို့ပြီးတော့ကောင်းတယ်ကြည့်ရတာလည်းပိုလှတယ် aesthetic ဘိုင်းလည်းပိုမိုက်တယ်ပေါ့နော်ပြီးတော့ဒီသူ့ရဲ့ဒီ build platform ဆိုလို့ရှိရင်လည်းပို့ပြီးတော့အကျန်းခံတယ်ပေါ့ dantic ကစားလို့ရှိရင်အကျန်းခံမယ်ပြီးသွားလို့ရှိရင်တော့ဒီပေါ်မှာ print လုပ်မယ်ဒီကျွန်တော်တို့မှာ crown ထုတ်မယ်ဆိုလို့ရှိရင်အဲ့ crown လေးနဲ့ပို့ပြီးတော့ကတ်နိုင်သွားကောင်းတယ်ပေါ့နော်ဒါတော့ဒီ soul နဲ့တခြား printer တွေနဲ့တခြား printer brand တွေနဲ့ဒီနိုင်ရှင်ထားတာပေါ့ open system ဆိုတာကျတော့တခြား resin ကြီးပဲထုတ်တဲ့ company တွေကိုပါသူတို့က validate လုပ်ပြီးတော့ဒီလက်ခံတယ်ပေါ့နော်ဥမာ spring ray ဒီ form labs တို့ပါလို့ဆိုလို့ရှိရင် close system ဆိုတော့ကျတော့သူတို့ပုံမြင်ထုတ်တဲ့ resin နဲ့ပဲသူတို့သုံးခိုင်းတဲ့သဘောမျိုးပေါ့အဲ့ခါပေါ့နော်ပြင်စည်းနှုန်းတွေကွာမယ် brandy ရှိမယ်ပြီးတော့ဒီဘက်ကကျတော့ pixel size ဆိုတာကျတော့ resolution ပေါ့နော်အဲ့ခါကျတော့ပုံမှန်အပြင်50အောက်ဆိုလို့ရှိရင်ပို့ပြီးတော့ကောင်းတယ်လို့ပြောတယ်တစ်ခုနဲ့တစ်ခုနဲ့50အောက်ရောက်လာပြီဆိုလို့ရှိရင်တစ်ခုနဲ့တစ်ခုနဲ့အရင်မကွာတော့ဘူးပေါ့ပြီးသွားလို့ရှိရင်တော့ဒီမှာ technology တွေပါမယ် printing volume တွေရှိမှာပေါ့နော်ဒါက comparison ပေါ့ဒါတော့ဒီ so နဲ့ dantic နဲ့ကွာတဲ့အချက်လေးပေါ့ technology မှာဆိုခုနပြောရတဲ့ monochrome LCD နဲ့ RGB LCD အားကြောင့်ကျွန်တော်တို့ကအများကြီးနှေးနေတာပေါ့နော်ပြောလို့ရှိရင် speed ကကျွန်တော်လည်းသိမသိဘာကြီးလည်းမသိပြီးရင် multiple BP ဆိုတာကျတော့ဒီ small large ဟိုဟာလေ big platform မှာဒီ so ဆိုလို့ရှိရင်သုံးခုရွေးလို့ရမယ် small medium large ရွေးလို့ရမယ် dantic ကတစ်ခုပဲရှိမယ်ပေါ့နော်ပြီးသွားလို့ရှိရင် LCD longevity ဆိုတာဒီအောက်က LCD screen ရဲ့အကျန်းခံနိုင်စွမ်းနိုင်1000ရမယ်ဒီကောင်ကျတော့800 hours ပဲရမယ် dantic ကကျတော့ materials တွေကတော့တူတူပဲ dimension တွေကွာမယ်ပြီးသွားလို့ရှိရင်ဒီလောက်ထားတဲ့ material တွေကွာမယ်ကျွန်တော်တို့ကဒီ dantic က plastic နဲ့လောက်ထားမှာဟိုက metal နဲ့လောက်ထားမှာ brandy တူတူပဲပေါ့နော်ဒီသူ့ထဲမှာပါ LCD ရှိတယ် LCD ကကျတော့ဒီ so မှာပေါ့နော် so ဆို premium ဖြစ်တဲ့ဟာမှာဆိုလို့ရှိရင်တော့ဒီ print ထုတ်နေတဲ့နေရာမှာပဲသူတို့ပွင့်လာတာအများနဲ့ပွင့်နေတာမဟုတ်ဘူး dantic လို့အများနဲ့ပွင့်နေတာမဟုတ်ဘူးပေါ့နော်အများနဲ့ပွင့်နေတာမဟုတ်ဘဲနဲ့ print ထုတ်နေတဲ့နေရာကိုပဲသူကဖွင့်ထားပေးတာဥပမာအလဲမှာတစ်ခုလည်းပဲထုတ်တယ်ဆိုတော့အဲ့နေရာ LCD light တွေပဲပွင့်ပါဘေးက down က LCD light တွေကမပွင့်ဘူးပေါ့နော်ကျွန်တော် dantic ကကျတော့အကုန်ဒီ dantic ကကျတော့အကုန်လုံးပွင့်နေမှာ33ပွင့်နေမှာပေါ့နော်အဲ့ဒါကြောင့်ဒီ dantic ကအကျန်းခုလောက်မခံဘူးပေါ့ဟိုကကျတော့အသုံးလိုတဲ့အချိန်ကျမှ LCD ရပွင့်လာတာဆိုတော့ကြာရှည်ပိုခံတယ်အထဲမှာထုတ်လို့ရှိရင်ဒီအခါလေးကြာလို့ရှိရင်ဒီဘယ်ဘက်နားမှာကတ်ပြီးထုတ်တာရှိတယ်အဲ့ဒါဒီဖွင့်ကြည့်လိုက်လို့ရှိရင်ပြီးပါတယ်
ဒီမှာတစ်ချက်ပြန်ပြပြီပေါ့နော်ဒီအထဲမှာသူကဘယ်ဘက်မှာကတ်ပြီးထုတ်တာရှိတယ်ညာဘက်က light တွေပွင့်လာတာရှိတယ်သူကနေရာကိုဒီဖုန်းတွေမှာဆိုလို့ရှိရင်လေ always on display တွေပါသိရမလားဒီဖုန်းတွေမှာလေအဲ့ဟာတနေရာထဲမှာငြိမ်ထားလို့ရှိရင်အဲ့နေရာ pixel လေးရကြာရင်ပြတ်သွားတာရှိတယ်အဲ့ဒါကြောင့် always on display လှုပ်နေရတယ်ဒီလေးလှုပ်အဲ့လိုမျိုးသဘောမျိုးပဲဒီဟိုမှာလဲစိုးမှာလဲပေါ့နော်အဲ့လိုမျိုး print ထုတ်တဲ့ area လှုပ်နေတာဖြစ်တဲ့အတွက်တနေရာရဲ့ LCD ကိုပဲထိလိုက်တာဖြစ်တော့အဲ့ဒါကြောင့်ကြာရှည်ပို့ပြီးတော့ခံတယ်ပေါ့ Dandic မှာကျတော့အကုန်လုံးပွင့်နေတယ်ဆိုတော့အကုန်လုံးပြတ်မှာပေါ့နော်